realme mystery ball လို့ပြောသွားတာပဲကျွန်တော်ခုနကလာပို့သွားတာ realme C12 mega power တဲ့ဒီဘုံထဲမှာဘာတွေပါလဲဆိုတာတော့ကျွန်တော်လုံးဝမသိသေးဘူးအခုမှကျွန်တော်ခမောင်းနဲ့အတူတူဖောက်ကြည့်ပါသူဘုံကြီးကတော့အကြီးပဲဒီမှာဖုန်းကတော့ပါမှလည်းသိကြတယ်နောက်ဒီဘုံကိုပတ်ကြည့်ရတဲ့လောက်ကလည်း mega power ဆိုတော့ battery ဖြစ်ဖို့တော့များတာပေါ့နော်ဟေးနည်းနည်းနော်ကြီးမို့what ကျွန်တော်မဲတွဲခဲ့တယ်ဒီမှာ6000 mAh မဲတက်တွဲငါပါလား realme C12 အဲ့တော့ battery တော့ဟုတ်ဒီဘက်ကအရှိရချင်းကဘာကြီးထည့်တာလဲမသိအဲ့ဒါကိုကျွန်တော်အော်တီးပြီဒီမှာ puzzle တွေပါသေးတယ်ဒါဆက် okay ဖုန်းလည်းပါတယ်ဖုန်းကတော့ကျွန်တော်ပြီးမှကြည့်ရအောင် MMPR နော်တခြားမဟုတ်ရှောက်မဖက်နဲ့ okay အဲ့တော့ကျွန်တော်သူ့ရဲ့ puzzle ဆိုတဲ့ဟာကြီးကိုအရင်ဆက်ကြည့်မယ်ဟာ easy မလေးဒီ puzzle တော့ကတော့ပြင်းအောင်ပြင်းနေတယ်ဟော chain bleed 59ရက်တဲ့အပေါ်ဆုံးမှာ59ရက်ဆိုတာ stand by တိုင်းအောင်ပြောတာဖြစ်လိမ့်မယ်ဟဲ့ stand by တိုင်းအောင်2လနီးပါးရရဲဆိုတော့ကျန်းနေပြအဲ့ရအေးပေါ့6000 mAh ဆိုတာလည်းနည်းနည်းနော်မဟုတ်တာဖုန်းပြောတဲ့ဟာက46 hour okay ဟာအရင်လွယ်တော့နေဒီမှာ59ရက် stand by တိုင်းဟဲပြုတ်ထွက်ကုန် okay 46 hourဒါဖုန်းပြောတဲ့အချိန်ပေါ့နော်ဒီ music playback အတွက်60 hour နော် YouTube အတွက်ကို28နိုင်ကြည့်လို့ရတယ်28နိုင်ဆိုတာတရက်ကြော်ကြည့်လို့ရတယ်တရက်နဲ့4နိုင်ကြည့်လို့ရတယ်တရက်လုံးမနားမနေ YouTube ထိုင်ကြည့်လို့ရတယ်နောက် 5% power for 1.73 hours YouTube တဲ့ battery 900ခိုင်နှုန်းပဲကျန်တဲ့အချိန်မှာတော့အဲ့တော့ YouTube ကြည့်မယ်ဆိုတော့ကျွန်တော် internet ဖွင့်ထားမှာပေါ့နော် internet လည်းသုံးနေတဲ့အချိန်မှာတော့တနားကြီးကြော်အထိ YouTube ကြည့်လို့ရတယ်ဆိုတော့ရအောင်ဆို now 5% battery power 2.45 hour for calling 900ခိုင်နှုန်းပဲ battery ကျန်တဲ့အချိန်မှာတော့2နာရီနဲ့45မိနစ်ဖုန်းပြောလို့ရအောင် okay အဓိက mention လုပ်သွားတဲ့အချက်တွေအကုန်လုံးကိုကြည့်မယ်ဆိုရင်တော့ battery ပေါ့နော်ဆိုတော့ခုနဒီနောက်ပုံမှာပါတဲ့အတိုင်းပဲ6000 mAh ဆိုတော့ဒါကလုံးဝဒီ budget ဖုန်းတွေထဲမှာဒီကောင်အများဆုံးပဲထင်တယ်ဒါတော့ budget ဖုန်းတွေထဲမှာဒီ6000 mAh ပါတာသူအများဆုံးပဲပေါ့နော် okay အဲ့ကျွန်တော်ဖုန်းကို unboxing လုပ်ကြည့်တာပေါ့ okay အဲ့တော့ C12 ကတကယ်တမ်းပြောရင် C11 ထက်တော့ upgrade လေးပါလာတယ်ကျွန်တော်ဒီကောင်ရဲ့ဈေးနှုန်းက3,990,000ဆိုတော့ C11 နဲ့ရှိမယ်ဆိုရင်2000လောက်ပဲကွာ3000ဝန်းကျင်လောက်ပဲကွာပေါ့နော်အဲ့ပေါ့3,990,000ဆိုတော့3000ဝန်းကျင်လောက်ပဲကွာတာ3000ဝန်းကျင်လောက်မှာဘာတွေပိုကောင်းသွားလဲဆိုတော့ဒီကောင်ကင်မရာ3လုံးဖြစ်သွားမယ် triple camera fingerprint ပါလာမယ် RAM 1GB ပုံများသွားပြီ 3GB storage က 32GB လာမယ်ခုနပြောလို့ပေါ့နော် battery ပေါ့နော်6000 mAh realme ကတော့ဒါကို mega battery လို့ပြောထားတာပေါ့နော်နောက် 6.5 inches mini drop full screen အဲ့တော့ကျွန်တော်ပကင်ဖောက်ကြည့်မယ် okay design က C11 နဲ့တူမယ်ဆိုရင်တော့တော်တော်လေးမိုက်လိမ့်မယ်ဘာလို့လဲဆိုတော့ C11 ရဲ့ design ကပြောရမယ်ဆိုရင်ဒီ budget phone တွေထဲမှာတော်တော်လေးသဘောကျဖို့ကောင်းတဲ့ design တွေမှာပါတယ် design တွေမဟုတ်ပါဘူးเนาะဒီ build quality ပါညာလေးက C11 လုံးကတော့မစိုးဒါပေမဲ့တခုစိတ်ပူတာကျွန်တော်ဒါဟို5000 mAh နဲ့6000 mAh ဖြစ်သွားတဲ့အတွက်ဖုန်းကပိုထူသွားမလားပေါ့เนาะအဲ့တစ်ချက်တော့နည်းနည်းလေးစိတ်ပူတယ်ဆိုတော့C11 တော့ဒီဘူးကနေဒီဖုန်းကိုဒီထုတ်ရတာတော်တော်ကြီးကိုကြက်တာအခုတော့ချောင်ချောင်ကြီးကြီးဖြစ်သွားရှာပါပြီโอเคထုံးစံတိုင်းပဲဒီ realme ရဲ့
ဘာညာ central တို့ menu ကတ်တို့ပေါ့နော်အဲ့ဒါပြတော့ပါဦးအရင်လဲသိကြမှာမဖြစ်ဘူးဖုန်းနော်micro USB ကိုပဲသုံးမိထားတယ်ဒီကောင်က10 watt ပေါ့နော် okay တစ်ချက်တော့ရှိရယ်6000 mAh ကို10 watt နဲ့အားသွင်းမယ်ဆိုရင်တော့ခင်ဗျားတို့တညလုံးနီးပါးအားသွင်းရတယ်စပါ3နိုင်ကျော်လောက်တော့အားသွင်းရမယ်ထင်တာပဲကျွန်တော်ကတော့ဒါ review ကြရင်တော့ဘယ်လောက်ကြာအားသွင်းရလဲဆိုတော့လေကိုထည့်ပြောပေးမယ်အခုကြာတော့ဒါဘယ်လောက်ထိအားသွင်းရမလဲဆိုတာမှန်းရခက်သေးတယ် maybe 2နိုင်နဲ့3နိုင်ဝန်းကျင်လောက်2နိုင်နဲ့3နိုင်ဝန်းကျင်ကြာမှာပဲဖြစ်လိမ့်မယ်ဘာလို့လဲဆိုတော့6000 mAh ဖုန်းတစ်လုံးကိုကျွန်တော်10 watt တစ်ခါမှအားမတင်ဘူးသေးဘူး okay လောလောဆယ်ကန်ရတဲ့ impression ညာတစ်ခုပြောနိုင်တာတော့ realme C11 နဲ့နည်းနည်းလေးပိုထူသွားတယ်နောက်ဒီနောက်ဘက်ကတက်ချာ C11 နဲ့တော်တော်လေးဆင်နှုံးမယ်တော်တော်လေးဆင်တာမဟုတ်ပါဘူးတပုံစံထဲလို့အောင်ပြောလို့ရတယ်နောက်ကင်မရာလေးအောက်ကဒီ C11 မှာ waste of space ဖြစ်နေတဲ့တနေရာရှိတယ်အဲ့ဒါကင်မရာနှလုံးထဲပါတဲ့အတွက်ဒီဘက် down လေးတနေရာမှာကင်မရာတစ်လုံးစာ plain ဖြစ်နေတာပေါ့နော်ဒါပေမဲ့အခုဒီ C12 မှာကျတော့ဒီကင်မရာတစ်လုံးနဲ့ဖြည့်ပေးလိုက်ပြီအဲ့တော့ main sensor 13 megapixel ကျွန်တော်2 megapixel portrait နဲ့2 megapixel macro okay budget phone တစ်လုံးတော့ကတော့ဒါဘာမှဟို complaint တက်စရာလည်းမရှိသလိုဘာမှ trade တူပြောကြလည်းမရှိဘူးနောက်ထူးခြားချက်က fingerprint ပါလာတယ်C11 တော့ fingerprint မပါဘူးအဲ့တော့လောလောဆယ်ကန်ရတဲ့ impression မှာတော့မစိုးဘူးပေါ့နော်မစိုးဆိုတာကျွန်တော် C11 ကိုကန်ခဲ့ရတဲ့ impression နဲ့ဆိုင်ရင်ဖုန်းကနည်းနည်းလေးပိုထူသွားလို့ပဲခံစားရတယ်ကျွန်တော်ဒီ big quality ပိုင်းဘာညာခိုးထားရဆိုတဲ့ experience ကိုတော့လောလောဆယ်မရဘူးအဲ့အပြင်ဒီနောက်ဘက်က texture ကတော့ကျွန်တော် C11 တုန်းကအတိုင်းပဲသဘောကျတဲ့ texture ထဲမှာပါတယ်အဲ့အပြင် fingerprint ကလည်းဒီခွက်ဝင်ချိုင်းဝင်ထားအောင်လုပ်ပေးထားတဲ့အတွက်နည်းနည်းနှိပ်ရပြူတာမြန်တယ်ဆိုတော့ကျွန်တော်ဒီ setup တွေဆက်လုပ်ကြည့်မယ်setup ကလည်းဘာမှများများဆက်ပြောကြမရှိဘူး C11 နဲ့တော်တော်များများဆင်နေဆိုရင်လည်း C11 ထက်3000ပိုများပြီးတော့ improvement လေးတော်တော်များများပါလာတော့လည်းသတိထားမိတယ်ဒါကတော့ budget phone တစ်လုံးနေနဲ့ကျွန်တော်တို့ဘက်ကများများဆက် request လုပ်စေရလည်းမရှိသလိုOEM တွေဘက်ကလည်း budget phone တစ်လုံးကိုအများကြီးတော့ဟိုလိုချင်တဲ့ဟာတိုင်းကိုဖြည့်ဆည်းပြီးမှမဟုတ်ဘူးဒါပေမဲ့6000 mAh ကို budget phone တစ်လုံးမှာထည့်ပေးတယ်ဆိုတဲ့အချက်ကတော့ကျွန်တော် personally ပြောရင်သဘောကျရဘာလို့လဲဆိုတော့ကျွန်တော်အရင်တော့ဖြည့်ရခက်တယ်ဆိုတော့ကျွန်တော် page မှာလာမေးတဲ့သူရှိရပေါ့နော်လူကြီးပိုင်းတွေတုံးဖို့အဓိက battery အားခံဖို့ channel spec တွေကတော့ okay ပဲဆိုတာကောင်းတယ်လည်းမဟုတ်ဘူးဆိုးရလည်းမဟုတ်ဘူးတာမန်ဖြစ်နေရမယ်ဒါပေမဲ့ battery အားခံဖို့လိုလိမ့်မယ်ဆိုတော့ဖုန်းတစ်လုံးကို recommend ပေးဖို့အတွက်ကျွန်တော်တို့ကတော့တိုးလာပြီအဲ့တော့လောလောဆယ် impression ရပြောနိုင်တဲ့ချက်တွေက spec တွေပဲရှိလိမ့်မယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ခုမှ unboxing လုပ်တာ spec တွေကိုမှပဲခုနက realme ပြောတော့တယ်တော်တော်လေးပြည့်စုံနေပြီပေါ့နော်ဒီ 5% ပါညာဘလောက်ကျန်ဘလောက်သုံးလို့ရမယ်ဆိုတာကြီးတော်တော်များများလုံလောက်ပြီလို့ထင်တယ်အဲ့တော့ battery ဘိုင်းနဲ့ပတ်သက်ပြီးဒီကောင်ကိုကျွန်တော်စိတ်ပူစရာအကြောင်းတော့မရှိတော့ဘူးကျန်တဲ့ performance ဘိုင်းမှာလည်းဒီ MediaTek ရဲ့ G35 ဆိုတာလည်း C11 နဲ့ performance တူတူပဲဒါမှ RAM 3GB storage 32GB နဲ့လာမယ် RAM 1GB လောက်ပိုများသွားတာ budget phone တွေမှာတိတာတယ် RAM 4GB လောက်ထိ multitasking တွေဘာညာကောင်းသွားတာမဟုတ်ပင်မဲ့လည်း 1GB ဆိုတော့ budget phone တွေမှာတော်တော်ကြီးကိုအရေးကြီးတယ်အဲ့တော့ display လေးကလည်းအခု first impression ကပြောမှဆိုရင်တော်တော်လေးကိုဆူတောက်ဖြစ်တဲ့အထဲမှာပါတယ်မစိုးဘူးဗျ 720p ပဲတော့ LCD ပဲပေါ့နော် IPS LCD ပဲတာမန်ထူးထွေထွက်နေတဲ့ specification တော့မရှိဘူးဒါပေမဲ့ကြည့်ရပြတော့အဆင်ပြေတယ်အဲ့တော့ဒီဖုန်းက overall ပြောမှဆိုရင် battery ကလုံးဝဟို C11 နဲ့ဆိုင်ရင် improvement တွေဖြစ်လာတယ်နောက် RAM လေးပိုများလာမယ် fingerprint ပါလာမယ်ကျန်တဲ့အပိုင်းတွေက okay ဆိုတဲ့အနေအထားမှာပဲရှိလိမ့်မယ်အဲ့တော့လောလောဆယ် realme ကကျွန်တော်သိရတော့မြန်မာနိုင်ငံကိုဝင်လာတာတစ်နှစ်ဝန်းကျင်လောက်တော့ရှိပြီပေါ့နော်ဆိုတော့ဒီတစ်နှစ်ဝန်းကျင်မှာသူတို့ဖုန်းတွေအများကြီးလဲသွင်းပြီးသွားပြီအဲ့ဒါအပြင်ဟို fan festival ပွဲလေးတစ်ပွဲလုပ်မယ်လို့သိရတယ်ဆိုတော့ဘာပဲပြောတစ်နှစ်ဝန်းကျင်အချိန်တွင်းမှာဖုန်းတွေလည်းအများကြီးရောင်းရလာပြီဖုန်းတွေလည်းအများကြီးတင်သွင်းနိုင်ခဲ့တယ်ကြိုက်တာမကြိုက်တာတော့ခင်ဗျားတို့နဲ့ပဲဆိုင်လိမ့်မယ်ကျွန်တော်နဲ့လည်းဆိုင်လိမ့်မယ်ဒါတော့ဒီဘန်းဝင် user ပေါ့နော်ဘာပဲပြောဒီလိုအချိန်တွင်းမှာဒီလောက်ထိတိုးတက်လာတာကိုလည်းမြင်ရတယ် fan festival လုပ်လာနိုင်တယ်ဆိုတာကြီးကတော့ကျွန်တော်အနေနဲ့ appreciate ဖြစ်တယ်လို့ပဲပြောရင်ဒီ realme C12 ရဲ့ review ကိုကျွန်တော်နောက်3-4ရက်လောက်နေရင်တခါတည်းတန်းပြီးတော့လုပ်ပေးသွားမယ်လို့ပြောရင်အဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ဗျ